ဒါကြောင့်လူတွေကဒေသတော်ကိုကြောက်ကြတာပါ။နှွေးထွေပြီးပုသက်လိုကောင်းတဲ့တရဝိုင်းရှိတယ်လို့ကြောက်ဖို့ကောင်းပြီးတော့အတေများတဲ့တရဝိုင်းလည်းရှိပါတယ်။ရေခုံတန်းလေးချက်သွားလာအောင်ကြောက်စရာကောင်းတဲ့တရဝိုင်းလည်းရှိပါတယ်။ဒေသတော်ဆဲကောင်းကကဘာပေါ်မှာကြောက်စရာကောင်းဆုံးပါ။ Blue wind yipoe. The town yipoe riga, be a near nejo lion, and a young meri, bent up in me. Blue wind yipoe garo, a say do treat up bari. The yipoe musica, Javan, Australia, Indiana, Philippine, and anima, just a mare. Throgo woga, a giant of one guinea, gibio, throgo, a ledigo, queja di namare. The young art, throne, woo nibu, three beer, lacana babe. A say gale, a jay yalu, nesali yago, minute by a drain, dizzy nine eighty, be mare. Daga, the tatamia gong the ramari, a city tap, boo a gomari. Deje boy, a guy kayanile, a boy and bemo, a guy kayamana, the boot mulebao. A guy kayambi, namanigani, seminate drama, yoga and lacanari, biala de bari. Jada anera, tongjena, a deshua kakeda, mui o anna, mutaya kata, a deshus in it, tigaitari, kanzayanai mari. Gansuzane, the essay dragaro, pizzi mishi di bao. Daza, a guy kaya duha, di wooden narigo, naibam yaza, kanzani yamaba. Gangana garo, blue wing you boeta, luto uda, di son budiraba. Gasuwari. Gasuwari naga, nakalao be, do the yam yau, kaba, a jizo naba. Throw ye dimar a yuzane, re a barway, the tantarigo, pietta da bari. Dinga diga, yellures of yot name dimari. Nakalao de lube, gasuwari nadiale, do darigo, and ye be naimari. Gasuwari diga, throw ye agaune terrigo. Lena Epietomio, she or Naguba, can I marry? Gaunele, where sound the bureau, no dinele, Baba de. Gasuari, a music, don't go longa. Australia, a shame out, Johnny Gani, a sabu gayama. Did him, mamma, drop music garro, a diesel pibio, orange throat, Gasuari garro, a gown dizoma. Matter yet, and yet, Navi, she marry. A gown dizon, Gasuari, naga, Navi, Talama, she marry. Dinga diga, a gown me diam hobao, and de lame yama de. Kip Nayai. Kip Nayangaro, Africa ma, a county zone, a council Nayama. Did the Hawaii and Yanga, as an alama, waiting she be your children to worry. Dime, Druga, Kababoga, Yazi, the Hawaii dega, the Kama. Daga, throw ye Uju Dama. Druga, the Utipuriku, diga samari. The Tanta Wari, Waya Kame, a Benigura. One I need, she thwariku by Saint Amari. Kip Nayaniga, and Diego, and Nakami, a Kanyuma. A shame, Yanet, but Billy Shibari. Throw Lantane, when I repetu gomaso, Junet, whip yet a barri. Navalirigo, imitant cow, bit a dip, music pitata, Navalina, Gamatoa demo. Kip Nayaniga, also like Nibio, Doma, Gawi Liangas, and Winging Shita Bari. Do longa, a yamina, the patego, and Yanamo, Dwali Shibari. And I would say, Lilianama, the patego, and Yanamo Bari. That's how thing are, Kip Nayai only dribbies, we know, Woody Jeb Jambi, Kisa Daga, Bugama Lime. I. Did the Ramariga say when Zabu Gamari? The Roga Yabama Sasha Tabio, Madagasca Moti Doma Jesamari. The Roga, young Munia Winnie Pietamo, Ludari, Chemasirine, Ninica gets a nuni bari. Did the Noariga, Kamanti, Sali Lama, Sakuna Lamata, Shibio, Amigani, Nabiti, Shibari. Did the Rawai ne Batabio, Tudari Etacaro, Druye Shiliari La Cleva. Did let Taune a Ben Kaunega, Boga, Makaunico, Pansamari. Same Gonziaga, I need her, you don't need any baby. Did I get any her, you are the lady, I knew go. Namay so pier may you tap your, Driane, the Pile Shibari. I nigga, never Luetema, a dear co in bio. Ebion need to go, three lacalene, and a bit of day look, did Ankaniga, Yumti Damare. The Kerentaro, luckily her, a pinnega, Bumarigo, Nipo, that the baby. The Gainigo, luckily, Cabio, a conchim she, Sissi Dabari. I do go a jam at the Piajinga, Dancibo, Ubri Topian Tamare. I go Tamirane, a jam at the big women she be, didn't Zakayamaba. Jenna Kongbui. Jenna Kongbui ga, Tingo, Lantuazima, de Tamare. Did the Rawai, Yanaboma, Jebonsa, and Yan the Kuba Mare. The Inga ga, a tea drink cans amugo, Ion Kamuba. Puri ga, Yazimamina Mulo, a tea drink Iongo, a same yambio, Dola Sada Bari. Jebongs and Yama, I don't get in a tongue barbio. Puy the gonga, the sagama, a yawa to Sanakuku, the yane, I don't can I marry. Deep worry any time bongo, they met the yawao.
တိဘက်ပညာရှင်တွေကတော့ဒီပွေးတွေကတလင်တမယာစနစ်ကျင့်သုံးတယ်လို့ထင်ပေမဲ့တိကျမသိရသေးပါဘူး။ဒီပွေးတွေကနေရောညမှာလှုပ်ရှားနေပြီးအိတ်ချင်တဲ့အချိန်အိတ်ပါတယ်။နှစ်ပေါက်တွေရှိပေမဲ့တစ်ကောင်နဲ့တစ်ကောင်ဘလို့ဆက်သွယ်လဲဆိုတော့တိကျမသိရပါဘူး။သူတွေသနာပညာရှင်တွေကတော့ကမ်မီကယ်တွေထုတ်ပြီးတစ်ကောင်နဲ့တစ်ကောင်ဆက်သွယ်တယ်လို့ယူဆထားပါတယ်။ဒီချက်ကိုတော့အတည်ပြုနိုင်ခြင်းမရှိသေးပါဘူး။ဆွဲသွားငါဆွဲသွားငါကသမုတ်တရအနှက်ပိုင်းကငါဖြစ်ပြီးတော့ခြုံထက်တဲ့ဆွဲသွားတွေနဲ့ကြီးမားတဲ့ခေါင်းရှိပါတယ်။သူတို့ရဲ့အောက်သွားတွေကရှေလုံးလို့ပါဇက်တော်မှမရှိနိုင်ပါဘူး။သွားရှိကြီးတွေနဲ့အရာမပါဇက်တွေကသမုတ်တရရင်းနှက်ပိုင်းကတားကောင်တွေကိုဖန်ဆားနိုင်ဖို့ကူညီပေးပါတယ်။ကြံတန်းလုံးနဲ့သမုတ်တရရင်းနှက်ပိုင်းမှာအစာရှာရခက်ခဲလွန်ပါတယ်။ဒါကြောင့်ညဘက်တွေမှာရင်းမြစ်နယ်ပြင်ပေါ်တက်လာပြီးတော့အစာရှာတတ်ပါတယ်။ဒီငါးတွေကရင်းနှက်ပိုင်းတရဝအများစုလို့ချောင်မြောင်တိုက်ခိုက်တာမျိုးမလုပ်ပါဘူး။ရန်လိုတဲ့ငါးမုတ်ဆွေတွေဖြစ်ပြီးတော့တားကောင်တွေကိုပါဇက်ထဲစုပ်ယူမျိုးချတတ်ပါတယ်။သူတို့ရဲ့ကြီးမားတဲ့ဆွဲသွားတွေကတားကောင်တွေထွက်မပြေးနိုင်အောင်ကူညီပေးပါတယ်။သူတို့ရဲ့ပုံမှန်အစားအစာကတော့ပစုံနဲ့တာမန်ငါးတွေပါ။ဂိုလာယက်ငှက်စားပင့်ကိုဂိုလာယက်ငှက်စားပင့်ကိုကကမ္ဘာအခြေစိုးပင့်ကိုမျိုးစိတ်စီးရင်ဝင်ပါတယ်ဒီပင့်ကိုကြီးတွေကအစရိနဲ့တားကောင်ကိုကိုက်ပြီးတော့အစိတ်ထိုးသွင်းပါတယ်အစိတ်ကြောင့်တားကောင်အားနဲ့သွားချိန်မှာအရိုးနဲ့အရေပြားပဲကျန်တဲ့အထိစားသွားဖြစ်ပါတယ်ဂိုလာယက်တွေကမွေးငှက်ပုတ်တင်တဲ့အဖားကိုစားပါတယ်နာမည်ကြောင့်ငှက်ပဲစားမယ်လို့ထင်ရပေမဲ့တကယ်တော့ငှက်ကိုအဓိကစားရတော့မဟုတ်ပါဘူးသူတို့နာမည်ကဗစ်တိုရီယန်ခေတ်ကငှက်တွေကိုစားရည်ဆိုရဲဇလန်းကြောင့်ရလာတာပါဒီပင့်ကိုကညဘက်မှာအမဲလိုက်ပါတယ်အမွေးတူပင့်ကိုကြီးတွေကရန်လိုပြီးတော့အန်တရရှိရဲ့လို့ခန်းစားရရင်တိုက်ခိုက်တတ်ပါတယ်သူတို့ရဲ့ခြေထောက်ကဆူတွေကိုပုတ်တိုက်ပြီးအတန်ထွက်လာအောင်လေလုတ်တတ်ပါသေးတယ်ဂိုလာယက်ပင့်ကိုတွေကလူတွေကိုလည်းကိုက်ပါတယ်သူတို့အစိတ်ကလူတွေအတွက်အသက်အန္တရာယ်မရှိလို့တော့ပါသေးတယ်အဲဒါပေမဲ့လေဝဝေးရှောင်တာတော့ပိုကောင်းပါတယ်ဒီပင့်ကိုကိုက်တာကပြတ်တုတ်ခံရတယ်လို့နာကျင်မှုမျိုးကိုပေးဆွမ်းပါတယ်တာရန်ကျူလာတိုင်ငတ်ပတုံတာရန်ကျူလာတိုင်ငတ်ပတုံကသူ့အစိတ်ကြောင့်နာမည်ကြီးပါတယ်ဒီပတုံတုတ်တာကအစ်ဆက်လောကမှာဒုတိယမြောက်အနာကျင်ရဆုံးတုတ်ချင်းပါပဲဒါကြောင့်မခံမရနိုင်အောင်နာကျင်ရရလို့ပြောလို့ရပါတယ်ကြည်စံပီရဲ့စိတ်တွေသာသူတို့ထက်နာအောင်ကြိုက်နိုင်ပါတယ်အစိတ်ပြင်းတဲ့အပြင်ပင့်ကိုတွေကိုတောင်ပြန်တက်နိုင်လို့နာမည်ကြီးပါတယ်အထူးသဖြင့်အမောက်တွေကပင့်ကိုတွေကိုအမဲလိုက်ကြွပါတယ်အထီးတွေကတော့ပန်းဝီတွေကိုစားသုံးပါတယ်ပတုံအမကတားကောင်ကိုတွေ့ရနဲ့အဆူနဲ့ထိုးပြီးတော့အစိတ်တွေထိုးသင်ပါတယ်တားကောင်မလုံးနိုင်တော့ရနဲ့ပင့်ကိုကိုရီဥရီဥချခဲ့ပါတယ်။ဥရီအကောင်ပေါက်လာတဲ့အခါဗဒုံနှောင်းလေးတွေကအသက်ရှင်နေတဲ့ပင့်ကိုစားပါတယ်။ပင့်ကိုလည်းအဲတော့မှတေးပါတယ်။တာရန်ကျူလာတိုင်ငယ်ဗဒုံကိုအမေရိကန်အပါဝင်အမေရိကန်တောင်ပိုင်းနဲ့အလဲပိုင်းမှာတွေ့ရပါတယ်။သူတို့ရဲ့ထင်းနေတဲ့အရောင်နဲ့ကြီးမားတဲ့အရွယ်အစားကြောင့်အမျိုးအစားခွဲရလွယ်ပါတယ်။အရွယ်အစားအကြီးဆုံးတာရန်ကျူလာတိုင်ငယ်ဗဒုံက Pepsi Hero ဖြစ်ပြီးတော့17စင်တီမီတာရှိပါတယ်။ဟက်ဖစ်ဟက်ဖစ်ဆိုတာကမ္ဘာတလောကသမုဒ္ဒရာတွေမှာတွေ့ရတဲ့ချွဲကြီးကြီးသတ္တဝါတွေပါသူတို့ရဲ့တမှုထူးခြားတဲ့ကိုကိုကိုကာကွယ်စွမ်းနဲ့လိုက်ရောက်ညီတွေနေနိုင်စွမ်းတွေကြောင့်လူသိများပါတယ်ငရှင်းနဲ့တူပြီးတော့မေးရုံမရှိပါဘူးလောကရဲ့နှစ်တန်း300လောက်တည်းရှိခဲ့တာပါဒါကြောင့်မေးသိပ္ပံနယ်လုံရုပ်ရှင်ကားကြီးတွေကမွန်စတာတွေနဲ့တူနေရပါကမ္ဘာပေါ်မှာဟက်ဖစ်မျိုးစိတ် 80 ကျော်ရှိပါတယ်ဟက်ဖစ်တွေကိုတော့ရေအနက်ပေ 9,000 ကျော်တဲ့နေရာတွေမှာတွေ့ရပါတယ်ဟက်ဖစ်တွေကအပုပ်ဆွေးစားသတ္တဝါဖြစ်ပါတယ်ဒီတရမာတွေကအာဟာရဓာတ်ကိုဗဟန်းနဲ့အရေပြားကနေတိုက်ရိုက်ဆုပ်ယူနိုင်ပါတယ်။ဟက်ဖစ်တွေနဲ့ပတ်သက်ပြီးတော့သဘောကျစရာကောင်းတဲ့တစ်ချက်ကသူတို့ရဲ့ကိုယ်ကိုယ်ကိုကာကွယ်တဲ့စနစ်ပါ။အန်ဒီအကြုံရရင်တော့အရေပြားကအရေအချွဲတွေထုတ်ပါတယ်။ဒီအချွဲတွေကဆေးကပ်ပြီးတော့သူတို့ကိုတိုက်ခိုက်ဖို့ကြိုးစားတဲ့တာရဲတွေရဲ့ဗဟက်ကိုပိတ်ဆို့သွားစေပါတယ်။ဒီအရေအချွဲတွေကိုဖယ်ရှားဖို့လည်းမလွယ်ပါဘူး။ Yes in a shit.လက်စင်းငရှင်လို့ခေါ်ပေမဲ့တကယ်တော့ငါးမျိုးနယ်ဝင်မှာဒီတရဟောင်းကိုတောင်အမေရိကရေပိုင်နယ်မှာတွေ့ရပြီးတော့တခြားငါးတွေထက်ထူးခြားနေတဲ့အချက်ရှိပါတယ်။လက်စင်းငရှင်ကအဘွား600ရှိရဲ့လျှက်စစ်တပ်ထုတ်ပြီးတော့တားကောင်ကိုအကြောရက်သွားစေပါတယ်။ဒီလက်နဲ့နေပဲတားရဲ့အန်ဒီယားကရှောင်ရှားပါတယ်။သူတို့ကလူသားတွေအတွက်တော့အန်ဒီယားမရှိပေမဲ့တဘာဝထဲမှာတော့ကြောက်စရာကောင်းတဲ့တားရဲတွေဖြစ်ပါတယ်။သူတို့ရဲ့လျှက်စစ်တပ်ကအကောင်သေးတရဟောင်းတွေကိုပြင်းပြင်းထန်ထန်ထိခိုက်စေပါတယ်။လူတွေကိုတောင်မှထိခိုက်စေနိုင်ပါတယ်။လျှက်စစ်ငရှင်ကလျှက်စစ်စက်ကွင်းကိုတုံးပြီးတော့တားကောင်ကိုရှာပါတယ်။သူတို့ကပဝင်းကျင်ကိုလျှက်စစ်လိုင်းနဲ့ထုတ်လွှင့်ပြီးတော့ထုတ်လွှင့်တဲ့လျှက်စစ်လိုင်းပုံပြတ်သွားတာကိုအာရုံခံပြီးတော့အနီးကတံတားတွေအရာဝတ္ထုတွေကိုတင်နိုင်ပါတယ်။ဒီအစွမ်းကိုလျှက်စစ်တဲ့နေရာရှာခြင်းလို့ခေါ်ပါတယ်။ဒီအစွမ်းကြောင့်အမောင်ဖုံးနေတဲ့နေရာမှာတော့ပဝင်းကျင်ကိုအာရုံခံနိုင်ပါတယ်။ဒါကြောင့်လျှက်စစ်ငရှိဟာတားကောင်တွေထက်ခေါင်းတလုံးတားနေရတာပါ။ဟုတ်ကဲ့နောက်တဲ့ဗီဒီယိုမှာပြန်တွေ့ကြမယ်နော်။